သက်များအလုံးမဲမင်္ဂလာပါရှင်မြန်မာကွတ်ချန်နယ်ရဲ့နေ့စဉ်မိုးလီဝတ်တာသတင်းကြေညာပေးရမယ့်ချိန်ကိုကြားရလို့လာပြန်ပါပြီ2023ခုနှစ်ဩဂတ်လ9ရက်နေ့မနက်ပိုင်းချိန်ထုတ်ပြန်ချက်တွေကမင်္ဂလာပင်လယ်အခြေအနေကဖိလစ်ပင်လယ်ပြင်နဲ့မင်္ဂလာပင်လယ်အော်ရိုမှာမုတ်တုံနေအကောင်းရမှာအားလုံးကောင်းနေပြီးယနေ့ညနေထိခမ်းမန်းကျရစကိုင်းတိုင်းဒေသကြီးအောက်ပိုင်းမကွေးတိုင်းဒေသကြီးနဲ့ကယားပြည်နယ်တို့မှာနေရာကျကျမန္တလေးတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာနေရာစိတ်စိတ်နဲ့ကြံတိုင်းဒေသကြီးနဲ့ပြည်နယ်တို့မှာနေရာနှံပြမိုးတချောင်းရွာပြီးစကိုင်းတိုင်းဒေသကြီးထပ်ပိုင်းကချင်ပြည်နယ်ချင်းပြည်နယ်ရခိုင်ပြည်နယ်နဲ့ကရင်ပြည်နယ်တို့မှာနေရာကွက်၍မိုးကြီးနိုင်ပါတယ်ရွာရံရောင်းပြည့်ဖြစ်ပါတယ်ရှင်မြမပင်လယ်ပြင်မှာမြမကင်းရင်တချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာရံဖယံခတ်မိုးသက်လေးပြင်းများကြောက်ပြီးလှိုင်းကြီးနိုင်ပါတယ်မိုးသက်လေးပြင်းကြခြင်းရေပြင်းမြေပြင်းလေးဟာတနအိုင်လေးမိုင်၄၀ထိတိုက်ခိုက်နိုင်ပြီးကလိုင်းမြင့်မှာမြမကင်းရင်တချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ6ဗေမှ73ဗေခန့်ရှိပါတယ်နောက်နေ့အတွက်ခမန်းကျက်ရမုတ်တုံနေရာဆက်လက်ကောင်းနေပြီးနေပြည်တော်နဲ့နေထွက်အတွက်ယနေ့ညနေထိခမန်းကျက်ရမိုးတစ်ကြိမ်နှစ်ကြိမ်ထစ်ချုံရွာမှာပါရွာရံရောင်းပြည့်ဖြစ်ပါတယ်ရှင်ရန်ကုန်မြို့နဲ့နီးတွဲတွဲယနေ့ညနေထိခမန်းကျက်ရမိုးတစ်ကြိမ်နှစ်ကြိမ်ထစ်ချုံရွာပြီးရွာရံရောင်းပြည့်ဖြစ်ပါတယ်မန္တလေးမြို့နဲ့နီးတွဲတွဲယနေ့ညနေထိခမန်းကျက်ရနေရာကွက်ကြားမိုးတစ်ကြိမ်ရွာပြီးရွာရံရောင်းပြည့်ဖြစ်ပါတယ်ရှင်ပင်လယ်ပြင်ခီးအတွက်မိုးလေဝသခမန်းကျက်တွေကိုဆက်လက်တင်ဆက်ရမယ်ဆိုရင်ဗင်္ဂလားပင်လယ်အခြေအနေမှာတော့ကပ်ပလီပင်လယ်ပြင်နဲ့ဗင်္ဂလားပင်လယ်အော်တို့မှာမုတ်တုံနေအကောင်းရမှာအားလုံးကောင်းနေပါတယ်ရန်ကုန်မှာဒိုင်းလိုက်ကင်ရင်တချောက်ပင်လယ်ပြင်ခီးအတွက်မိုးလီဝတ်တခမန်းကျက်ရယနေ့မွန်းတဲမှနောက်24နာရီတွင်ခမန်းကျက်ရနေရာနှံပြမိုးတစ်ချုံရွာမှာပါအမြင့်တာလေးမိုင်မိုးရွာစဉ်တမိုင်ခန့်ရေပြင်လေးနောက်သို့မဟုတ်နောက်တောင်တနားရီကိုပင်လယ်မိုင်15မိုင်မှမိုင်20တခါတရံမိုင်40ထိတိုက်ခိုက်ပြီးလှိုင်းချီနေကတော့လှိုင်းကြီးနိုင်ပါတယ်ပိုင်းမြင့်ကတော့6ဗေမှ73ဗေခန့်ရှိနိုင်ပြီးရန်ကုန်မှရခိုင်ကင်ရင်တချောက်ပင်လယ်ပြင်ခီးအတွက်မိုးလီဝသခန့်မှန်းကျက်ရယနေ့မွန်းတဲမှနောက်24နာရီတွင်ခန့်မှန်းကျက်ရနေရာနှံပြမိုးတစ်ချုံရွာပြီးနေရာကွက်ရွေမိုးကြီးနိုင်ပါတယ်မြင့်တန်3မိုင်မိုးရွာစဉ်မိုင်ဝက်ခန့်ရေပြင်လေးတောင်သို့မဟုတ်နောက်တောင်တနားရီကိုပင်လယ်မိုင်15မိုင်သို့မဟုတ်မိုင်20တခါတရံမိုင်40ထိလှိုင်းကြီးနိုင်ပါတယ်လှိုင်းမြင့်ကတော့6ဗေမှ73ဗေခန့်ထိရှိနိုင်ပါတယ်ရှင်ယနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာကိုပြီးဆုံးသည့်ဒီအချိန်ပေးပြီးနားဆင်ကြည့်ရှုပေးခဲ့ကြတဲ့ပရိသတ်တူးချင်းစီတိုင်းကိုလည်းကျေးဇူးများကြီးတင်ပါတယ်လို့ပြောရင်းနှုတ်ဆက်လိုက်ပါတယ်ရှင်ပရိသတ်များအားလုံးပဲတာပျော်ရွှင်ပွဲကောင်းတဲ့ဘဝတွေကိုပိုင်ဆိုင်နိုင်ကြပါစေရှင်